ဆင်းမင်းကြောင့်ဆိုရာဟာလူခန္ဓာကိုရေးပြပေါ်တွင်တရားပါတိတိုင်ဆွဲဆွဲမြဲမြဲထင်ကျန်နေစေရန်ဆုပ်စူးချွန်စသည့်ကိရိယာများဖြင့်ဆေးရောင်သွင်းကာရုပ်ပုံများအမှတ်သားများစလုံးများနှင့်ပန်းကနုံများကိုရေးထိုးခြင်းဖြစ်ပါသည်ယင်းနှစ်ခေတ်လူငယ်များသည်ဆင်းမင်းကြောင့်တတူးကိုမိမိတို့ရဲ့ခန္ဓာကိုယ်မှာနှိမ့်ချစွာဆေးချလာတာကိုတွေ့ရပါသည်တတူးကိုအလားအပါဖြင့်ယောက်ျားယောက်မိန်းမများပါရေးထိုးလာကြပြီဖြစ်ပါသည်တကယ်ကျွန်တော်ဒီဗီဒီယိုမှာဆေးမင်းကြောင်တက်တူးရဲ့တပိုင်းကြောင့်နဲ့မြန်မာနိုင်ငံမှာဆေးမင်းကြောင်များရောက်ရှိလာပုံကိုပြောပြပေးသွားမှာဖြစ်လို့အဆုံးထိလေ့လာကြဖို့တိုက်တွန်းလိုပါတယ်မြန်မာအမှုပညာလောကမှာဆေးမင်းကြောင်ထိုးခြင်းသည်2009ခုနှစ်ကစပြီးပြန်လည်ခေတ်စားလာခဲ့ပါတယ်ဆေးမင်းကြောင်ထိုးရာတွင်အကြမ်းဖျင်းအပြင်ရည်ရွယ်ချက်၄မျိုးရှိပါတယ်အလားအပါဖြစ်ထိုးခြင်းအထင်းအမှတ်ဖြစ်ထိုးခြင်းဆွဲလမ်းမှုကိုအခြေခံ၍အဆောင်အဖြစ်ထိုးခြင်းနဲ့ရိုးရာဓလေ့ရာထိုးခြင်းတို့ဖြစ်ကြပါသည်။ဥရောပတိုင်းမှာဆေးမင်းကြောင်ထိုးခြင်းကို pollination လူမျိုးများကစတင်ခဲ့ပြီး၎င်းတို့လူမျိုးဘာသာစကားအရ tartrue လို့ခေါ်ပါသည်။နောက်ပိုင်းတွင် tartrue မှာအင်္ဂလိပ်လို tattoo လို့အမည်ပြောင်းလဲဆင်းသက်လာခဲ့ခြင်းဖြစ်ပါသည်။ဆေးမင်းကြောင်နဲ့ပတ်သက်ပြီးအစောဆုံးတွေ့ရှိရသည့်သက်တေအထောက်ထားမှာ Siberia ရေခဲပြင်အောက်ရှိဆေးမင်းကြောင်အယုတ်ပါသောလူသေးရုပ်လောင်းဖြစ်ပါသည်။၎င်းရုံလောင်းသည် BC 500စုခန့်ကရုံလောင်းဖြစ်ပြီးလန်ဒန်မြို့ရှိဗြိတိရှပြတိုင်မှာပြသခဲ့ပူပါတယ်အင်္ဂလန်နိုင်ငံသားများကတော့ဆေးမင်းကြောင်ကိုအလားပါသဘောအပျော်တမ်းသဘောနဲ့ထိုးလေ့ရှိပါတယ်ကမ္ဘာပေါ်မှာဂျပန်လူမျိုးများထိုးတဲ့ဆေးမင်းကြောင်များကအနုပညာလက်ရာအပြောင်မြောက်ဆုံးဖြစ်ပါတယ်ဂျပန်လူမျိုးများထိုးလေ့ရှိတဲ့ဆေးမင်းကြောင်အယုံများသည်ရိုးရာဓလေ့နဲ့ရှေးဟောင်းသမိုင်းဝင်ဇက်ကောင်များရဲ့ပုံသဏ္ဍာန်မျိုးမျိုးပါဝင်ပါတယ်19ရာစုတွင်ဂျပန်နိုင်ငံ၌ဆေးမင်းကြောင်ထိုးခြင်းကိုဥပဒေဖြင့်ပိတ်ပင်ခဲ့သော်လည်းပပျောက်သွားခြင်းမရှိခဲ့ပါဘူး။ငွေကြေးကုန်ကျခံပြီးလာပေါင်းများစွာဆိတ်ရှိရှိနဲ့အနုစိတ်ပြီးစီအောင်ထိုးကြတာမျိုးလည်းရှိပါတယ်။ဒုတိယကမ္ဘာစစ်အတွင်းကနာဆီကျဉ်စခန်းများတွင်ဆေးမင်းကြောင်ထိုးထားသောကျဉ်းသားများသည်ကန်ဆိုးမိုးမောင်ကျခဲ့ကြပါတယ်။ဘာဖြစ်လို့လဲဆိုရင်အကျဉ်းစခန်းရာရှိများကအကျဉ်းသားများရဲ့ရင်ပတ်နဲ့ကြောပြင်မှာဆေးမင်းကြောင်အယုံများကိုအရှင်လက်လက်အရေးကွန်ခွာယူခဲ့ကြတာကြောင့်ဖြစ်ပါတယ်။အင်္ဂလန်နိုင်ငံပါဝင်အနောက်ဥရောပနိုင်ငံများသည်19ရာစုရောက်တဲ့အထိဆေးမင်းကြောင်ကိုမမြင်ဘူးကြပါဘူးပထမကမ္ဘာစစ်မတိုင်မီနှစ်များနဲ့စစ်တွင်းကာလများမှာတရှုံများသည်ဆေးမင်းကြောင်ထိုးသောပညာကိုအသုံးချခဲ့ကြပါသည်ရန်သူစီကိုချင်းကပ်ပြီးနောက်၎င်းတရှုံများသည်ရန်သူရဲ့ခြေကိုစကမ်းမြေပုံများကိုဥကောင်းမှတက်တူထိုးပြီးမှမိမိတို့နေရစီပြန်လည်ရှိကြပါသည်မြန်မာနိုင်ငံမှာတော့ထိုးခွေးမင်းကြောင်ထိုးခြင်းသည်ဂုံးပေါင်ကဲကလေးကရှိနေပြီလို့ခန့်မှန်းရပါသည်ကုန်းမောက်ခေဦးနိုင်ရဲ့ဆေးရည်ပကြီးနဲ့ပရပိုင်များတွင်ထိုးခွေးမင်းကြောင်နဲ့လူပုံများကိုတွေ့ရှိရပါတယ်။မြန်မာနိုင်ငံမှာအကျန်းဖြစ်အပြင်ထိုးခွေးနဲ့မင်းကြောင်ဟူ၍နှစ်မျိုးခွဲခြားနိုင်ပါတယ်။အလားအပါထိုးခွေးထိုးခြင်းနဲ့တိတ်ထိတ်ပြီးရမြောက်အဆောင်အဖြစ်မင်းကြောင်ထိုးခြင်းတို့ဖြစ်ပါတယ်။ကုန်းမောက်ခေကာလများတွင်သကိုးဓမြများကိုအဆုံးစင်ရင်လျှိပြီးအဆုံးအစီရင်မခံရတဲ့သကိုးဓမြများကတော့နဖူးတွင်သကိုးဟူ၍၎င်းဓမြဟူ၍၎င်းမင်းကြောင်ထိုးလို့လျှိပါတယ်။ကလုံးဆရာဆန်တဘုံထားတဲ့အခါမှာလဲကလုံးတပ်သားများကိုရာထူးကြီးငယ်လိုက်ဆေးမင်းကြောင်ထိုးကအမှန်အသားပြုခွဲခြားခဲ့ပါတယ်မြန်မာနိုင်ငံတွင်ထိုးခွေးမင်းကြောင်ခက်ကောင်းစဉ်အခါကမြန်မာမျိုးသမီးများလဲအားကြမကန်ဝေထိုးခဲ့ကြတာကိုတွေ့ရပါတယ်တကယ်ကျင်းတို့အဖွားတွေအတော်တွေမှာတစ်ခါတရံဆေးမင်းကြောင်များရှိနေတာကိုတွေ့နိုင်ပါတယ်မြန်မာနိုင်ငံမှာထိုးခွေးမင်းကြောင်ဘယ်ကစတဲ့လဲခြေရာကောက်မယ်ဆိုရင်အယူဆသုံးမျိုးကွဲပြားနေတာကိုတွေ့ရပါလိမ့်မယ်ပကံခေတ်တွင်အရေးကြီးများကစခဲ့သည်ဟူ၍၎င်းတရေခေတ်တရားဥဒ္ဓမတိမထေကစခဲ့သည်ဟူ၍၎င်းထိုးခွင်းအစမောင်ကန်ကဟူ၍၎င်းတွေ့နိုင်ပါသည်ဆေးမင်းကြောင်ထိုးရာတွင်အထက်ဆေးအောက်ဆေးဆိုပြီးလည်းရှိခဲ့ပါသည်အထက်ဆေးတွင်ဖျားဆေးနတ်ဆေးဝိဇာမောဆေးတို့ပါဝင်ပါသည်အောက်ဆေးတွင်ကာယသိတိဆေးပိယသိတိဆေးတို့ပါဝင်ပါသည်20ရာစုတွင်ဆေးမင်းကြောင်ထိုးခြင်းအလေးထားသည်မြန်မာနိုင်ငံမှာတဖြည်းဖြည်းပပျောက်လာပါသည်ဘာကြောင့်လဲဆိုရင်ယောဂကုသခံရခြင်းထိုးခွင်းထိုးသူများကိုမိန်းကလေးများစုကယုံကြောက်လာကြခြင်းတို့ကြောင့်ဖြစ်ပါတယ်။သို့တော့21ရာစုမှာတော့အခါသုံးအမြဖြင့်ဆေးမင်းကြောင်ထိုးတဲ့ဓလေ့သည်မြန်မာနိုင်ငံမှာပြန်လည်ခေါင်းထောင်လာခဲ့ပါတယ်။ချစ်ခင်ကကဆေးမင်းကြောင်ကိုဂုံရီဝေရတစ်ခုဖြင့်ထိုးနှံခဲ့ကြပေမယ့်ယင်းနေ့ကလူငယ်များကတော့အပျော်သဘောနဲ့အလားအပါအတွက်ထိုးနှံနေကြခြင်းဖြစ်ကြောင်းငွေကြေးတို့ကိုဝေမျှရင်းနှုတ်ဆက်လိုက်ပါတယ်။ငွေကြေးတို့နားထောင်ခြင်းနဲ့ကြောင်းရများရှိရင်လည်းကောမန့်မှာရေးခင်နိုင်ပါတယ်။